ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ New Strong App အစီအစဉ်ပဲဖြစ်ပါရဲ့ရှင်။လူငယ်မူဟာရရေးဆွဲရေးအတွက်လူငယ်ရေးစီးရဲ့သဘောထားအမြင်နဲ့အလုံးယုံဆွေးနွေးပွဲတွေရဲ့အစီရင်ခံစာတွေကိုရန်ကုန်တိုင်းဒေသကြီးလူငယ်ရေးရာမူဟာရဖြစ်မြောက်ရေးအဖွဲ့ကအောက်တိုဘာ30ရက်ကထုတ်ပြန်လိုက်ပါတယ်။လူငယ်မူဟာရရေးဆွဲရေးအတွက်လူငယ်ရေးစီးကသဘောထားအမြင်တွေကိုဂျွန်လာကစတင်ကောက်ခံခဲ့သလိုလူငယ်ရေးရာမူဟာရအတွက်အလုံးယုံဆွေးနွေးပွဲကိုလည်း၄ချိန်ပြုလုပ်ခဲ့ပါတယ်။အခုတော့ဒီရလက်တွေကိုအခြေခံထားတဲ့အစီရင်ခံစာတွေကိုအခုအပြီးတက်နိုင်တာဖြစ်ပြီးဒီအစီရင်ခံစာကိုဒီရက်ပိုင်းမှာပဲအစိုးရစီပို့သွားမယ်လို့သိရပါတယ်။လူငယ်ရေးရမူဟာရရေးဆွဲရေးကိုတော့2012ခုနှစ်ကတည်းကအကောင့်ထဲပေါ်ဆောင်ရွက်ခဲ့တာဖြစ်ပြီးလက်ရှိမှာတော့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကဦးဆောင်ပြီးဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။မြန်မာ Search International MSI နိုင်ငံသားပညာရေးဝန်ဆောင်မှုနဲ့စင်ကာပူနိုင်ငံရှိ Austin ကျောင်းတို့ပူးပေါင်းပြီး UK မှာ MSC Project Management ဘာသာရပ်ကို2012ခုနှစ် February လမှာတက်ရောက်မဲ့ကျောင်းသူကျောင်းသားတွေအတွက်အထူးခံစားခွင့်အခွင့်အရေးတစ်ရပ်ဖြစ်တဲ့စင်ကာပူနိုင်ငံမှာနေထိုင်ပြီးနေထိုင်မှုစရိတ်တစ်နှစ်စာကုန်ကျစရိတ်ကိုကျောင်းသားကျောင်းသူတွေဘက်မှကုန်ကျစရာမလိုပဲတက်ရောက်နိုင်မှာဖြစ်ပါတယ်ဒီကြောင်ရံနဲ့ပတ်သက်လို့ဆွေးနွေးမှုကိုတော့ဒီကနေ့အောက်တိုဘာလ31ရက်နေ့ညနေ4နာရီကနေ6နာရီအတွင်း MSI ရဲ့ရုံးခန်းဖြစ်တဲ့အမှတ်234ရွှေဘုံသာအလယ်လန်းဒုတိယဌာနမှာဆွေးနွေးပေးသွားမယ်လို့သိရပါဗျ။ဆွေးနွေးပွဲမှာတော့ကျောင်းလာကများကိုလည်းအရေးကြစနစ်ဖြင့်ပေးသွင်းနိုင်မယ့်အချက်လက်တွေ၊ကျောင်းဝင်ကြီးရှော့ခန်းစားခွင့်တွေကိုပါရှင်းလင်းပေးမှာဖြစ်ပြီး Project Management ဘာသာရပ်ရဲ့လုပ်ငန်းခွင်အတွင်းအကျိုးသက်ရောက်မှုတွေကိုလည်းဆွေးနွေးပေးသွားမှာဖြစ်ပါတယ်။စီပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနကဖွင့်လှစ်တဲ့အပြည်ပြည်ဆိုင်ရာကုန်သွယ်မှုအခြေခံသဏ္ဍန်ကြောင်းရဲ့အခြေခံကုန်သွယ်မှုသဏ္ဍန်စင်ဝဲကိုအောက်တိုဘာလ29ရက်ကရန်ကုန်မြို့ကန္တာလန်ရှိစီပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနရုံးမှပြုလုပ်ခဲ့ပါတယ်။အပြည်ပြည်ဆိုင်ရာကုန်သွယ်မှုအခြေခံသဏ္ဍန်ကိုအရင်ကဂျာရက်တွေသာဖွင့်လှစ်ခဲ့ပေမဲ့အခုသဏ္ဍန်စင်ဝဲပြုလုပ်ခဲ့တဲ့သဏ္ဍန်ကတော့စနေနဲ့တနင်္ဂနွေနေ့တွေမှာတည်ထက်တင်ကြားပြီးတဲ့ပထမဆုံးသဏ္ဍန်ဖြစ်ပါတယ်။ဒီတဲ့ဆင်းပွဲမှာတော့တင်နန်းတယောက်ခဲ့တဲ့ပေါကလိကလုပ်ငန်းတွေမှာပို့ကုန်သွင်းကုန်လုပ်ငန်းလုပ်ကိုင်နေတဲ့လုပ်ငန်းရှင်တွေနဲ့ဝန်ထမ်းများစုစုပေါင်း63ဦးတယောက်ခဲ့ပြီးတယောက်သူအားလုံးကိုတင်နန်းဆက်လက်မှတ်ပေးရခဲ့ပါတယ်။တင်နန်းသားတွေတဲကထူးချွန်သူတွေကိုတော့ပြည်ပလိမ့်လာရဲ့ခီးစဉ်တွေပို့ဆောင်ပေးသွားမှာဖြစ်တယ်လို့သိရပါတယ်။အပြည်ပြည်ဆိုင်ရာကုန်သွယ်မှုအခြေခံတင်နန်းကြောင်းကို2012ခုနှစ်ဧပြီလကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးပုံမှန်တင်နန်းတွေကိုတော့အပတ်စဉ်၈ခုထိတင်ကြားပေးနိုင်ခဲ့ပြီဖြစ်တယ်လို့သိရပါတယ်။Snyder Electric မှာလျှက်စစ်စွမ်းရည်စီမံခန့်ခွဲမှုဆိုင်ရာနည်းပညာများမိတ်ဆက်ပွဲကိုအောက်တိုဘာလ29ရက်က MICD ဘက်မှပြုလုပ်ခဲ့ပါတယ်။မြန်မာလျှက်စစ်နဲ့စွမ်းရည်ကဏ္ဍဖွံ့ဖြိုးရေးကိုရည်ရွယ်ပြီးဈေးကွက်လိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့အခု Snyder Electric မှာထွက်ရှိလာတဲ့ Electrical Power Distribution နဲ့ Automatic Solution တို့ကိုမိတ်ဆက်ပေးခဲ့တယ်လို့သိရပါတယ်။ဒါပြင်အဆင့်မြင့်အစားဦးဆက်ဖုတ်လုပ်ငန်းတွေနဲ့လုပ်ငန်းခွင်အကျိုးရှိမှုတွေအတွက်ဝန်ဆောင်မှုများနဲ့ဆော့ဝဲတွေကိုရောင်းချနေတယ်လို့သိရပါတယ်။